္ဂလာပါခုတစ်ခါမှာတော့ selection tools တွေအကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ် selection လုပ်လို့ရတဲ့ tools တွေကိုအသုံးပြုပြီးတော့ကျွန်တော်တို့နေရာတွေအရွှေ့ပြောင်းအကူပြောင်းလုပ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ toolbox ထဲမှာ selection tool shortcut အနေနဲ့ video နှိပ်ပြီးတော့လည်းဒီ selection tools ကိုရွေးချယ်လို့ရပါတယ်ဒါတော့ကျွန်တော်တို့ပုံမှန်တိုင်းပဲကိုရွှေ့ကျင်တဲ့နေရာကိုရွှေ့တဲ့နေရာမှာဒီ selection tools ကိုအသုံးပြုပါတယ်ဟုတ်ပြီကျွန်တော်တို့ကဒါ selection တစ်ခုဝင်သွားပြီတခြား object တွေကိုလည်းကျွန်တော်တို့ selection မှတ်ချင်တယ်ဆိုရင်တော့ keyboard ပေါ်က shift ကိုနှိပ်ပြီးတော့ကျွန်တော်တို့မှတ်ချင်တဲ့ object ကိုတစ်ချက်ထောက်လိုက်တာနဲ့ဒါ selection ဝင်သွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ workspace အထဲမှာဒီ workspace ထဲမှာရှိတဲ့ image site ထဲမှာ object တွေကိုတစ်ခုစီ selection ပေးတဲ့ပုံစံဖြစ်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့ကျွန်တော်ကဒီ layer တွေကနေပြီးတော့လည်းကျွန်တော်တို့ selection ပေးလို့ရပါတယ်ကို selection ပေးခြင်းတဲ့ object ကိုကျွန်တော်တို့ဒီဘေးနားမှာတစ်ချက်ထောက်လိုက်တာနဲ့ဒါ selection ဝင်သွားပြီဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်တော့တစ်ခုချင်းစီထောက်နေမယ်ဆိုရင်တော့ဒါ selection တစ်ခုပဲရမှာဖြစ်ပါတယ် shift ကိုနှိပ်ထားပြီးတော့ကိုမှတ်ချင်တဲ့ selection ကိုရွေးချယ်မှတ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီ selection 2က selection 2 shortcut key က selection လုပ်လို့ရတယ်လို့အရွှေ့ပြောင်းလုပ်တဲ့နေရာမှာလည်းအသုံးပြုလို့ရပါတယ်ဟုတ်ပြီကျွန်တော်တို့နောက်တစ်မျိုးအနေနဲ့ကတော့ direct selection tool ဆိုတာရှိပါတယ်ဒီ direct selection tool ဆိုတာကတော့ဘယ်လိုခြေနေမျိုးမှာအသုံးပြုရလဲဆိုတော့ကျွန်တော်တို့ဒီဆွဲထားတဲ့ award design တွေရဲ့ပတ်လမ်းကြောင်းတွေကိုပြုပြင်တဲ့နေရာမှာဒီ direct selection tool ကိုအသုံးပြုပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒါကတော့ဒီ layer ထဲမှာဆိုလို့ရှိရင် background layer တစ် layer ရှိမယ်အပေါ်ကဆွဲထားတဲ့ award layer တစ် layer ရှိမယ်ဟုတ်ပြီဒီအခုမြင်တွေ့နေရတဲ့ဒီ object ဒီ guitar ပုံကြီးကကျွန်တော်တို့ဒါပတ်လမ်းကြောင်းအနေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ဒီပတ်လမ်းကြောင်းနေမြင်တွေ့ရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီ view တွေကနေပြီးတော့ online shortcut အနေနဲ့ command y ကိုနှိပ်လိုက်တာနဲ့ဒါကျွန်တော်တို့ဒီ online တွေကိုတွေ့မြင်မှာဖြစ်ပါတယ်အခုတွေ့မြင်ရတဲ့ဒီ online တွေကိုပြုပြင်ခြင်းနဲ့ဆိုရင်တော့ဒီ toolbox တွေက direct selection tool ကိုအသုံးပြုပြီးတော့ကျွန်တော်ပြုပြင်လို့ရပါတယ်ဒီ online ကိုကျွန်တော်တို့ပြန်ပြီးတော့ပြန်ဖြောက်ခြင်းနဲ့ဆိုရင်တော့ command နဲ့ y ကိုနှိပ်ရင်တော့ဒါ online ပြန်ဖြောက်ပြီးဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီ direct selection tool shortcut အနေနဲ့ A ကိုယူလိုက်ပါမယ် A ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့အောက်မှာ direct selection လို့ပေါ်ပါတယ်ဟုတ်ပြီဒီ direct selection ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာပတ်လမ်းကြောင်းတွေကိုတွေ့မြင်မှာဖြစ်ပါတယ်ဒီပတ်လမ်းကြောင်းတွေကို direct selection tool ကိုအသုံးပြုပြီးတော့ကျွန်တော်တို့ပြင်လို့ရပါတယ်အခုလိုမျိုးပြင်လို့ရပါတယ် direct selection tool ကိုအသုံးပြုပြီးတော့ပတ်လမ်းကြောင်းတွေကိုပြင်လို့ရပါတယ်ဟုတ်ပြီကျွန်တော်တို့ direct selection tool ကတော့ကျွန်တော်တို့ပတ်လမ်းကြောင်းတွေကိုပြင်တဲ့နေရာမှာအသုံးပြုရတဲ့ tools တစ်ခုဖြစ်ပါတယ်